အားလုံးပဲမင်္ဂလာပါ Top Trader မြန်မာ TTM 5 Minutes Podcast စီစဉ်ကနေပြန်ပြီးကြိုဆိုလိုက်ပါတယ်။မိတ်ဆွေများအနေနဲ့ Less is More ဆိုတဲ့စကားလုံးလေးကြားဖို့ကြားပါသလားအသေးပေကတော့နည်းလေကောင်းလေသို့မဟုတ်ယူရှင်းလေကောင်းလေလို့ဆိုလိုပါတယ်။ Modern ပြီးတုကပညာရဲ့ဖခင်လို့ပြောလို့ရတယ်။ကမ္ဘာကျော် Architect Ludwig Mies van der Rohe စတင်ခဲ့တာကနေကျယ်ပြန့်သွားပြီးတော့ Modern ခေတ်ပြီးတုကဆိုင်ရာအနုပညာဆိုင်ရာ Idea တခုဖြစ်တယ်။အခုဆိုရင် Minimalism ယူရှင်တဲ့ဘဝနေထိုင်မှုရဲ့ကြောထောက်နောက်ခံ idea လို့ပြောလို့ရပါတယ်။စီးပွားရေးနယ်ပယ်မှာလည်းမလိုအပ်တဲ့အသုံးစရိတ်တွေရှော့ချဖို့နဲ့တခြားနယ်ပယ်တွေမှာလည်း sustainable ရည်ရွယ်ရည်တည်နိုင်ဖို့အသုံးများလာကြပါတယ်။ဒီတော့ trading နဲ့ဘာဆိုင်တလဲ။ trader နည်းလေကောင်းလေပဲဖြစ်ပါတယ်။ trader ပိုက်ဆံကိုဆိုလိုတာမဟုတ်ပါဘူး။ trader ဂျိန်နှုန်းတော့မဟုတ် order ဝင်ဂျိန်နှုန်းနည်းလေကောင်းလေပဲဖြစ်ပါတယ်။ဈေးကွက်က5ရက်မှ24နာရီဖွင့်နေတယ်။Binary option ဆိုရင်တော့စနေသင်္ကန်းတွေမှာလည်း OTC trade လုပ်ရတယ်ဆိုပေမဲ့ trader အသက်မြတ်တိထားမှာကတော့ trade တဲ့အခါတိုင်းမှာစိတ်ခံစားချက်တွေရဲ့လွမ်းမိုးမှုတွေအများကြီးရှိတယ်ဥပမာစိတ်လှုပ်ရှားတာတွေကြောက်တာတွေမျောလင့်ချက်ပေါင်းများစွာနဲ့တခါတည်းကိုစိတ်ခံစားချက်တွေက roller coaster စီးနေရတယ်လို့ဖြစ်တဲ့အတွက်တစ်နေ့လုံးအကြာကြီး time trade မယ်မယက်မနာ trade မယ်ဆိုရင်အရန်ကိုပဲ energy ကုန်ပြီးမောပန်းသွားပါလိမ့်မယ်စိတ်ကံစားချက်တွေရဲ့ကြေးကျွန်ဖြစ်ပြီးတော့မှအရေးအတွက်အကောင်းဆုံး order အတွက် grab ဖတ်တာတေချာလုံနိုင်စွမ်းအားယော့နေသွားမှာဖြစ်တယ်။နောက်ဆုံး over trade တွေဖြစ်ပြီးတော့ပိုက်ဆံနောက်လိုက်ရင်လည်းလောင်းကစားစိတ်အောင်ရှောက်သွားနိုင်ပါတယ်။ဒေါကတန်တရာလဲပြီးတော့ရှုံးပြီးရင်ရှုံးနေတော့တာပါပဲ။ trade ရဲ့တဘာဝဟာ trade လေရလေမဟုတ်ဘူး။လောလို့မရဘူး။မိမိရဲ့စိတ်ကံစားချက်နဲ့မိမိရဲ့နည်းပြဟာ strategy စီးကံအတိုင်းတာ trade နိုင်ဖို့ကအရေးကြီးဆုံးဖြစ်ပါတယ်။ဒါထွေအတွက်များများလေးလာတင်ယူပြီးတော့တကယ် trade တဲ့အခါမှာ order အများကြီးဝင်ဖို့မလိုအပ်ပါဘူး။ demo နဲ့ sun trader တို့ technique အပိုင်း legend တို့ကတော့ကြိုက်တဲ့လောက်မမောမချင်းကြာကြီး trade လို့ရတယ်။ပိုက်ဆံအတူက PR မရှိဘူး။ပိုက်ဆံအစင်းနဲ့ trade တော့ PR ရှိလာပြီ။တေချာအာယုံဆက်ရပြီဖြစ်တယ်။အခုပြောမယ့်ဟာကတော့ binary options လိမ့်နည်းနဲ့ဖြည်းဖြည်းသွားခြင်းတနေ့တာရှူရှူ trade နည်းထပ်ထပ် portfolio အတွက်ဖြစ်တယ်။တစ်မိနစ်5မိနစ်15မိနစ် trade မယ်ဆိုအများဆုံးတနေ့10 order ဆိုရင်လုံလောက်ပါတယ်။ဒီတစ်ဆယ် order ကလည်းတထိုင်တည်း trade ဆရာမလိုပါဘူးအချိန်ခွဲပြီး trade ရမှာဖြစ်ပါတယ်ဥပမာနေ့လယ်နဲ့ညနေပေါ့နော်ညနေပဲ trade ဖို့အချိန်ရှိရင်တနေ့9 order ကအတင့်တော်ဆုံးဖြစ်ပါတယ်ညနေဘက် trader က graph ပိုကောင်းတက်ပါတယ်တနာရီလောက်စောင့်ပေမဲ့ graph ကမကောင်းဘူး order ဝင်လို့မရဘူးဆိုရင်အတင့် trade ဆရာမလိုတော့ပါဘူးမ trade ပဲနဲ့အဲ့နေ့နားလိုက်တာပဲကောင်းပါတယ်ဒီ9 order ကိုအကောင်းဆုံး order ဖြစ်ဖို့အခြားကြီးစောင့်ရတာတွေရှိတဲ့အတွက်နှစ်နာရီလောက်အလွန်ဆုံးကြာတက်ပါတယ်တိကျအာယုံစိုက်ဆောင့်ပြီးတော့နှစ်နာရီမှမနာရင်အုံနောက်ကအရန်မော်သွားပြီးဖြစ်ပါတယ်တခါတလေလဲတနာရီအတွင်းမှာ9 order ကောင်းကောင်းရသွားတာလည်းရှိတယ်နနာရီအတွင်းမှာ3 order ပဲရတာလည်းရှိတယ်ဒါကတော့ admin ရဲ့ခံနိုင်ရည်ကိုပြောပြတာဖြစ်ပါတယ်တချို့ကလည်း3 order ပဲလောက်တာရှိတယ်တနာရီလောက်ပဲအချိန်ကုန်နိုင်တယ်ပိုက်ဆံအားများလာပြီးဆိုရင်တော့တစ်နေ့တစ် order နှစ် order ပဲ trader ရှိတယ် trade chain သိမ်းရှိဘူးတနာရီပဲပေးနိုင်တယ်ဆိုရင်တော့ second buy နဲ့တစ်မိနစ်ကိုတနာရီအတွင်းကောင်းကောင်းငါးကနေ10 order တထိုင်တည်း trade နိုင်ပါတယ်ဒါကတော့တည်တန်း second buy trader ကျွမ်းကျင်သွားတဲ့အခါပေါ့ forex လည်းအတူတူပဲနေ့တိုင်း trade ဖို့မလိုဘူး day trading ဆိုရင်15မိနစ် time frame နဲ့အများဆုံး3 order ပေါ့နော်အဓိကကကို trade နည်းပြဟာအချိန်ဘိုက်ဆန်စီမံခန့်ခွဲမှုနဲ့ကိုဆုံရှုံနိုင်မှု risk ခံနိုင်ရည်ပေါ်မှုတည်ပါတယ်အရန်မောပန်းနေတဲ့အချိန်နည်းစိတ်ရှုပ်တဲ့အချိန်နည်းခေါင်းမကြည့်တဲ့အချိန်နည်းနဲ့မ trade ဖို့ပါပဲကိုအားနေချက်ကိုအချိန်နည်းကိုသိရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ traders အသက်တွေထင်အောင်ထင်မှားပြတ်တက်တဲ့အရာက trade တဲ့အခါတိုင်းမှာအမြင့်ရရမယ်ဆိုတာပါပဲကိုတေချာစိတ်ရှည်ရှည်နဲ့စောင့် trade နေလို့မှ graph ဖောက်ပြန်တာဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာနောက်ဆက်ခံရတာပဲဖြစ်ဖြစ်လွှဲချော်မှုတစ်ခုခုကြောင့်2 order 3 order ဆက်တိုက်ရှုံးတာပြတ်တက်ပါတယ်ဒါပုံမှန်ပါပဲကိုစီကံအတိုင်း2 order ဖြစ်ဖြစ်3 order ဖြစ်ဖြစ်ဆက်တိုက်ရှုံးရင် stop loss ရရတော့မှာဖြစ်ပါတယ် trading channel ရေးပြီးတော့ရှုံးတဲ့ order တွေကိုသုံးသပ်ပြီးနောက်နေမှဆက်မယ်အမြဲတမ်းနေ့တိုင်းအမြဲထွက်ပြီးလုံးဝမရှုံးတာမှဖြစ်နိုင်ပါဘူး stop loss အထိခံဖို့ခံနိုင်ရည်ရှိကိုရှိရမှာဖြစ်တယ်အရှုံးနေပြီးအမြဲများတာကနေရည်ရှိအမြဲထွက်ဖို့တတ်မှတ်တဲ့စီကံအတိုင်းလှုပ်သွားမှာဖြစ်တယ် trade logger တဲ့ဝင်လာသူအကုန်လုံးကတော့ပတ်စံလိုချင်လို့ဝင်လာကြတာဆိုပေမဲ့ trade နည်းအမှန်တရားကအဲ့လောက်မျိုးရှင်းပါဘူးစူးစမ်းအားထုတ်မှုတွေဆွဲလုံလာဝရိယလေ့ကျင့်မှုစိတ်ပိုင်းဆိုင်ရာအခက်အခဲရင်ဆိုင်ကြောပြတ်မှုဒုက္ခတွေမရှိဘဲနဲ့ trade တိုင်းတာအမြဲရနိုင်မယ်ဆိုရင်တော့တဘာဝမကြဘူးထိုက်တန်ဖြစ်တန်ရာကံကိုပြုလုံးမှာထိုက်တန်တဲ့အကျိုးရလဒ်ကိုရမှာဖြစ်ပါတယ်။ဒ
ဒါကြောင့် traders များခင်မိဖို့ minimalism less is more တဘောတရားကိုစွဲကင်ပြီးတော့မှနည်းနည်း trade ပြီးကိုယ်နီးစနစ်ပြူဟာကို mindset တွေကိုဒါပို့ပြီးတိုးတက်အောင်များများလေးလာဆန်းစစ်သုံးသပ်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါအထက်ပါအကြောင်းအရာကတော့ tradeyourage.com က Elwin Ng ရေးတဲ့ 5 reasons why trading less is better ဆောင်းပါအတူကိုမြင်ရပြီးတော့ကိုယ်တွေ့ကြုံနဲ့ပေါင်းစပ်ဝေမျှထားတာဖြစ်ပါတယ်။ခုလိုနားထောင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။